ဟုတ်ကဲ့မင်္ဂလာပါပပလိုင်းလေးပြန်ပေးပါမယ်ကင်းမုံတီဒီအပင်မှာပိုးစီနဲ့ကြာနေတယ်ဒီပိုးစီနဲ့ကိုဆေးတွေဖြန်းတယ်ဒါပေမဲ့အဆင်မပြေဘူးပေါ့နော်ဒါလေးကိုကျွန်တော်ဆွေးနွေးပေးမှာဖြစ်ပါတယ်အဲ့တော့ပိုးစီနဲ့ဆိုတဲ့မီလီဘတ်ကသူကဒီဝါစီကုတ်တင်းလို့ခေါ်တဲ့အဖြူရောင်ဖျောင်းလွှာနဲ့သူ့ခန္ဓာကိုဖုံးအုပ်ထားတယ်ဖုံးအုပ်ထားတဲ့အတွက်တောင်တန်ထိသေးစားသေးပိုးသက်ဆေးတွေရဲ့ဓာတ်ကိုသူကခန့်နိုင်တယ်သူ့ကိုမထိသွားဘူးပေါ့နော်ဒါကြောင့်သူ့ကိုနှိမ်နှင်းရခတ်ပါတယ် physical control အနေနဲ့ဆိုရင်ရေများများဖြန့်ပေးပါနောက်အကိုင်းအခက်တွေကိုဖယ်ရှားပေးပါ organic control နည်းနဲ့ဆိုလို့ရှိရင်တော့သူ့ကိုစက်ပြာကြီးကိုဖြော်ပါဖူကြီးတို့ရေချိုးစက်ပြာတို့ဖြော်တမာစီရှင်းတမာစီလေးနဲ့ရောပြီးတော့အရင်ပတ်လိုက်ပါပြီးမှပိုးဆေးကိုပတ်လိုက်ပါခင်ဗျာနောက်တစ်ခုကသူတို့ကိုဒီမိတ်ဆွေပိုးတွေကိုရှိခဲ့ရင်မိတ်ဆွေပိုးတွေနဲ့အချင်းချင်းပြန်တိုက်ခိုက်တဲ့နည်းကိုလည်းသုံးလို့ရပါတယ်နောက် amp control လို့ခေါ်တဲ့ပရွက်စိတ်တွေကိုထိန်းချုပ်ပါပရွက်စိတ်တွေပိုးစည်းနေတွေကိုလာပြီးတော့ကူညီပေးနေတယ်ပိုးစည်းနေရထွက်တဲ့စကြားကြီးတွေကိုလာစားတောက်တယ်အဲ့ဒီအချိန်မှာဒီပိုးစည်းနေပိုးကိုလာတိုက်ခိုက်မဲ့ရန်သူတွေကိုပရွက်စိတ်တွေကကာကွယ်ပေးတယ်ဒါကြောင့်ပရွက်စိတ်ရဲ့ရန်ကိုလည်းရှင်းပေးဖို့လိုပါတယ်နောက်တစ်ခုကတော့ chemical control ဆေးတွေဘယ်လိုဖြန်းမလဲဒီကျွန်တော်တို့ထိသေးစားသေးတဲ့ကို systemic action ရှိတယ်ပင်လုံးပြန်ပိုးဆေးတွေကိုသုံးပေးဖို့လိုအပ်ပါတယ်စုပ်စားပိုးသက်ဆေးတွေကိုသုံးပေးရမှာဖြစ်ပါတယ်ဒိုင်နိုဒီပြူရန်အစီတာမီပရစ်ပိုင်မက်ထရိုစင်စတဲ့ဆေးတွေကိုဒီပထမစက်ပြားကြီးဖြန်းပြီးတာနဲ့နောက်နိုင်ပိုင်းလောက်နေရင်ဖြန်းပေးပါအဲ့လိုဖြန်းပေးခြင်းအပြင်နှိမ်နှင်းနိုင်ပါတယ်လို့ဖြေကြားလိုက်ရပါတယ်ခင်ဗျာရှားတောင်သူတွေသိအောင်လဲမျှဝေပေးလိုက်ပါအောင်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်